ဒီနေ့ကတော့ဘုံလဲပြောင်းသွားပြီချင်းလေးလဲပြောင်းသွားပြီဆိုတော့အင်းတော့ရောလေးခုပါပြလိုက်တာပေါ့နော်ဒီအကြီးရဲ့ဒီရဆရာရဲ့ပြင်တိုင်းအဲ့ဒီနော်ခုထပ်ဖောက်ဆိုတော့ဒီပေါ်တော့စင်တူလေးတစ်ပေါက်မှာပါဒီလိုမျိုးဒါဖောက်သွားပြီပေါ့နော်ဒါလေးကကြတော့ပြီးတော့ဒါလေးပောက်သွားပါဒီ secret ဟုတ်တယ် secret လေးပောက်သွားတယ်နော်ခုဒီဟိုတနေ့ကလိုချင်တာကကြတော့ဒီကောင်လေးလို့ဆိုနေပြီစပင်းလေးနဲ့ဆက်လေးမဒါလေးရဖောက်လိုက်မယ်ဟိုဘုံလက်ရှိတည်ရ blind ပေါက်လေးရှိတယ်ဒါ blind back ပါစင်နာဒီခရမ်းရောင်လေးကိုနော်ဟိုတနေ့ကလည်းခရမ်းရောင်လားဒီကောင်လမ်းတီပြောသေးတယ်ဒီနှစ်ခုတည်းတစ်ခုပေါက်ရပါတယ်အကောင်တော့ကြိုက်တယ်ဒီဥစ္စာမကြိုက်ဘူးလို့ဒီပြောထားတယ်โอเคအခုတော့ဒါလေးနဲ့ဒါလေးတစ်ခုပေါက်ရင်ရပြီကြီးကတော့ပေါက်မှာမဟုတ်တော့ပါပေါက်ပြီးသွားပြီဆိုတတ်မပါဘူးနှစ်ခုကတော့စပင်းလေးနဲ့ဒီစပင်းလေးနဲ့ဒါလေးပေါက်သွားတယ်ဒီ blind ပေါက်ဖောက်ပြီးလို့ရှိရင်လေဒီလိုမျိုးအယုတ်ပြီးပေါ်လာဆိုအော်ဒီတယ်အော်ရင်မအော်လို့ရှိရင်မကြိုက်လို့အော်ရင်ရမ်းကြိုက်တာမှတ်ထားလားမှတ်လည်းမရပါဘူးလိုက်မရမှာကြောက်လို့ဒီဖောက်ပါမယ်အလေးဖောက်မယ်ဘုန်းတော်ဒါလေးရေလုံးကလှဲ့လို့မရဘူးဒီကောင်ကဒီ blind ဘောက်ကဒီဖောက်နဲကြီးမမြင်လားတည်ဘူးပြဒါ secret ဒါ wet ဒါတန်စော့ဒါကမြေခွေဒါယုံလေးဘယ်ယုံလေးနဲ့မြေခွေလေးနဲ့ပေါက်ချင်ယုံနဲ့မြေခွေပေါ့နော်ယုံလေးနဲ့မြေခွေလေးမြေခွေယုံမြေခွေနဲ့ယုံလေးပါရပြီမြေခွေမြေမပြောဘူးဒါပေမဲ့အစကတည်းကပြောသိလားခုမှလည်းမျက်လုံးလေးမရပါဘူးကြည့်ကြလေမြေခွေလေးရပဲကြည့်မြေခွေလေးပေါက်သွား